လမော်ကွန်မဂ္ဂဇင်းမှာပါဝင်မဲ့ဆောင်းပါးတွေကတော့ cover story ဖြစ်တဲ့ online မော်ကအနိုင်ကျင့်မှုအေးအေးယူမှုမပြုနိုင်သေးဆိုတဲ့ online မော်ကချိန်ချောက်မှုတွေအနိုင်ကျင့်ခံရမှုတွေဟာမြန်မာနိုင်ငံမှာဘလို့ဖြစ်နေလဲအဲ့ဒီကိစ္စတွေကိုတားဆီးဖို့ cyber မှုကင်းဆိုင်ရာဥပဒေတွေနဲ့အတိအကျတာဝန်ယူကောင်းထည်ဖော်မဲ့ဌာနမရှိသေးဘူးဆိုတဲ့ဆောင်းပါးခိုင်းကွမရှိပောက်ခွာနေတဲ့လေလွင့်ခွေးတွေဟာအများပြည်သူစိတ်အေးချမ်းသာသွားလာနိုင်မှုကိုဟန်တားနေကြတယ်ခွေးရောဂါဗိုင်းရပ်စ်ကိုအဓိကလက်ခံဖြန့်ဝေနေတဲ့သတ္တဝါတွေဖြစ်တာကြောင့်လေလွင့်ခွေးတွေကိုအချိန်မီထိမ့်သိမ့်နေပြီဆိုတော့လေလွင့်ခွေးပြဿနာအမြင်ဖြေရှင်းမှာဆောင်ပါဆုံးပစ္စည်းတွေမှာပလတ်စတစ်ပါဝင်မှုဟာမြန်မာနိုင်ငံအာဆီယံနိုင်ငံတွေထဲမှာအမြင့်ဆုံးဖြစ်နေပြီးတော့ပလတ်စတစ်ဆုံးပစ္စည်းအမှိုက်စီမံခန့်ခွဲမှုအားနည်းနေတဲ့အကြောင်းရေးသားထားတယ်။အနာဂတ်ကာလကိုပလတ်စတစ်အမှိုက်တွေကချိန်ချောက်လာနေဆောင်ပါကြီးကန်းဆိုတာဟာအုပ်စုဖွဲ့နေရပြီးတော့အင်တန်စီးလုံးတဲ့သတ္တဝါလို့ဆိုလိုက်တဲ့အသက်62နှစ်အရွယ်ကြီးကန်းဖန်မှုဆိုဦးစောဆိုင်မွန်ရဲ့ကြီးကန်းဖန်တက်တန်းအနှစ်30ကျော်အတွေ့အကြုံနေနဲ့သူ့ဘဝအကြောင်းဘဝတည်ရုပ်ပေါ့ဒီဆောင်မတွေအပါဝင်အင်တာဗျူးကြပြကာတွန်းခီးသွားဆောင်မနိုင်ငံရေးဆောင်မဓာတ်ပုံအစေးတယောစာအစေးနဲ့စာအုပ်အညွှန်းတွေစုံစုံလင်လင်နဲ့ဖြန့်ချီလိုက်ပါပြီ